ပြီးတော့ဦးဇင်းတို့ပြောကျင်တာကမိဘဂျေဇူးကိုခုကြည်အောင်ဆက်တယ်နေဦးဇင်းပြေးပြီဘုရားရှင်ဆက်တဲ့အကြောင်းဟောပြီးပြီအရှင်သာရိပုတ္တရာဆက်တဲ့အကြောင်းဟောပြီးပြီဒီလောက်နဲ့သိရင်လည်းရပြီသို့တော့နောက်ထပ်ဇက်ကြောင်းတစ်ခုဟောကျင်သေးတယ်တဏှာရီတော့အချိန်ကုန်ပဲပြီးမလားသိကြပြီနော်ပြည့်စည်ကြပြီးတာပါပဲဟုတ်လားအာလုံးတို့ပရိသတ်ကြီးဂျေဇူးဆက်တဲ့အောင်လို့ပါဟုတ်လားအမေတို့အဖေတို့ရဲ့မွေးဂျေဇူးကိုဆက်တဲ့ဖို့ရန်နှုတ်ဘိုးကိုကြည်အောင်ဆက်တဲ့ဖို့ရန်ပြည့်စည်နေကျေးဇူးဆက်ခြင်းနေပဲတည်အောင်ပြောကြခဲ့ပြီပါပြီတရားနဲ့ကျေးဇူးဆက်ခြင်းနေပဲဟောကြခဲ့ပြီပါပြီအရှင်သာရိပုတ္တရာမထေရ်မြတ်နဲ့ဘုရားရှင်တို့ရဲ့တရားဓမ္မနဲ့ကျေးဇူးဆက်တဲ့ဤလေးနဲ့ပြီးခဲ့ပြီပါပြီအင်းမြတ်စွာဘုရားလက်ထက်တော်ကာလတုန်းကယဟန်တော်တစ်ပါးရဲ့ကျေးဇူးဆက်တဲ့ဤလေးကနာကြည့်ကြရအောင်ဘုန်းတော်ချောင်းပါသခင်ဘုရားရှင်ကိုယ်တော်မြတ်သာဝတိပြင်မောစေတော်ရွှေကြောင်းမှာကင်းအောင်မွေလျော်သတင်းသုံးလို့နေတော်မူစဉ်ကာလတုန်းကပြိဿရဲ့ဘုရားပင်မှာသတင်းသုံးလုံးကလည်းစေတော်ရွှေကြောင်းတော်မှာရှင်တော်မြတ်ဘုရားသတင်းသုံးလို့နေတော်မူတဲ့အချိန်သာဝတိမြို့မှာလည်းပဲမိသားစုတစုရှိကြပါတယ်ဘလောက်တောင်ကြွယ်ဝချမ်းသာသလဲဆိုရင်18ကလေးကြွယ်ဝချမ်းသာပါတယ်ဘလောက်ချမ်းသာလဲ18ကလေးကြွယ်ဝချမ်းသာတဲ့မိသားစုရဲ့သံဃာစင်းကိုကြည်လိုက်တဲ့အခါကျတော့အဖေရဲ့အမေရဲ့အရွယ်ရောက်နေပြီဖြစ်တဲ့သားလေးတယောက်ရဲ့ပေါင်းလိုက်တော့3ယောက်ပဲရှိတယ်တဲ့သားမိသားပါ3ယောက်ပဲအင်းကြီးတိမ်မှာနေပြီးတော့စီစဉ်နေခံစားရင်းနဲ့ပျော်နေလိုက်တာတရားထဲသာရှိတဲ့ဟောဒီသားလေးကိုတခြားတခြားသောမိသားစုဝင်တွေနဲ့လုံးဝပတ်သက်ခွင့်မပေးတဲ့အခါသားလေးကလည်းတအိမ်ထဲမှာတယောက်ထဲနေရတော့ပြင်းပြီပေါ့ညနေညနေချင်းရောက်ရင်အိမ်ရှိဝရဏာလေးမှထွက်ပြီးတော့မတရက်လမ်းလွာလာလာတွေကိုကြည့်ပြီးတော့ကလေးလေးကပီတိတွေဖြစ်လို့နေခဲ့ရတယ်ပြီးတော့အမျိုးကောင်းသားလေးတနေ့ဝရဏာလေးထွက်ပြီးတော့ရက်နေတဲ့အချိန်မိမိတို့ရဲ့အင်းကြီးကလမ်းမကြီးပေါ်မှာအီကျန်တဲ့မျက်နှာအီကျန်တဲ့ခြေနှာအသွင်ပြင်းနေနဲ့သွားနေတဲ့လူသားတွေတွေ့တဲ့အခါ"အော်ဒီလူတွေကြည်ရတာအီကျန်လိုက်တာဒီလူတွေသွားနေတဲ့ခြေနှာတွေမှာလောဘဒေါသတွေခင်းနေလိုက်တာဘယ်ကိုများသွားကြမှာပါလဲ။ဘာချင်းရနေကြသွားနေရတာပါလဲ"လို့ပြီးကျင်တဲ့စိတ်ကလေးနဲ့အောက်ထက်ကိုအသာဆင်းခရီးသွားရည်အနာကိုကပ်ပြီးတော့မေးကြည့်လိုက်တဲ့အခါအကိုကြီးတို့အမကြီးတို့အတော်ကြီးတို့ဘယ်ကိုများသွားကြမှာပါလဲခမည်းတော်သွားနေတဲ့မျက်နှာတွေကလည်းအေးချမ်းလိုက်တာခြေလမ်းတွေကလည်းလောဘဒေါသမာနခြေလမ်းတွေကင်းပါလိုက်တာလို့မေးလိုက်တဲ့အချိန်ပြန်ပြီးတော့ဖြေလိုက်တဲ့စကားသံဃာဩလူကလေးရဲ့ဟောစီတော်ရွှေကြောင်းတော်မှာဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကညစဉ်ညတိုင်းတရားဓမ္မကိုဟောကြားပေးနေတယ်။ရှင်တော်မြတ်ဘုရားရဲ့တရားဓမ္မတွေကိုနာကြားဖို့ရငါတို့သွားကြမှာပါ။တရားဆိုတာအေးတယ်တရားဆိုတာငြိမ့်တယ်တရားဆိုတာနှလုံးစိတ်ဝမ်းကိုငြိမ်းချမ်းစေပါတယ်။တို့တရားသွားနာကြမလို့ပါကွယ်တဲ့ပရိသတ်ရဲ့ဖြစ်သွားပါလေ။ဒီလိုတရားနာသွားမယ်ဆိုတဲ့အတန်ကြားရတဲ့အချင်းပါရမီဓက္ခံပါတာတဲ့သူငယ်ဖြစ်တဲ့အတွက်ကြောင့်ဒါဆိုရင်အဲ့ဒီတရားကျွန်တော်ကိုနာလို့မရဘူးလားရပါသဘောကွယ်ငါတို့ရဲ့ဘုရားရှင်ကတတိသရွယ်ကုန်းတဲ့ကနေလေသမတန်အောင်သရောင်းသာတန်အောင်သူဟောတဲ့တရားကိုတပုံသန်နဲ့တစိမ့်ချင်းနဲ့သာဟောကြားတော်မူပါတယ်သာလီနဲ့နာကြားနိုင်ပါတယ်လိုက်လာလို့ရပါတယ်လို့တရားနာပရိသတ်တည်းရဲ့ဆွဲဆောင်မှုအားကောင်းတဲ့အတွက်ကြောင့်နှလုံးသားရဲ့ကသရာတွေကလည်းထက်တဲ့ထက်တန်လာရှင်တော်မြတ်ဘုရားတရားဝေကိုအားကိုရင်းနဲ့ပရိသတ်နောင်နာကနေပါသွားလိုက်တာရှင်တော်ရွှေကြောင်းတော်မှာဘုရားရှင်ကလည်းတရားဓမ္မတွေဟောကြားနေပြီဒါနရဲ့အကြောင်းနဲ့သီလရဲ့အကြောင်းနဲ့နတ်ပြည်ချမ်းသာရဲ့အကြောင်းနဲ့မြမပြည်ချမ်းသာရဲ့အကြောင်းနဲ့လူမြောင်ကြောင့်တရားတွေကိုစင်စပ်ပပြဟောကြားနေတဲ့အထက်ကရှင်တော်မြတ်ဘုရားကအဲ့ဒီနေ့ကျမှကာမနံအာဒီနဝကထာငါးပြာအာယုံကာမဂုဏ်ကြီးရဲ့အပြစ်တွေကိုတန်းစီပြီးတော့ဟောကြားတော်မူလို့နေပါတယ်ခြေသားခြေသမီးတို့
ဒီလိုမြင်နေရတဲ့ယူပါယုံတတယုံခန္ဓာယောရသယုံဘုဒ္ဓဘာယုံဓမ္မယုံလို့ခေါ်တယ်အာယုံ၆ပါးကမကုန်တရားတို့သည်အပုနေသာစပြီးတော့အပုနေသာဆုံးလိမ့်မယ်ဖေရောမှာအေးရတဲ့ဆိုတာမရနိုင်ဘူးတကယ်အေးရတဲ့တရားအစစ်ဆိုတာကယဟန်တို့ရှာနေတဲ့ယဟန်တရားမှသာရှိပါတယ်အေးရာယောင်ညီရတဲ့ဘဝအေးရတဲ့ဘဝ အပူရီကင်းတဲ့ဘဝကိုလူကျင်တဲ့အမျိုးကောင်းသားမျိုးကောင်းသမီးပိုင်ရင်တော့ယဟန်ဘဝမှာယဟန်တရားကိုအားထုတ်ရမယ်လို့ရှင်တော်မြတ်ဘုရားကလည်းယဟန်ပြုတာတရားရှာဖို့ဟောကြားတော်မူနေပြီတရားနာကြနေတဲ့သူငယ်လေးရဲ့သရတရားကလည်းထပ်တန်လို့နေပြီဒီလိုနေတရားပွဲကြီးပြည့်စုံသွားတဲ့အချိန်ထပ်တန်တဲ့သရတရားကင်းသွားတဲ့ဟောဒီသရူကောင်းသားလေးအမျိုးကောင်းသားလေး ရှင်တော်မြတ်ဘုရားရဲ့တန်တော်ဘာကိုချင်ကပ်စွာအိုးဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်တရားရှင်ဘုရားရဲ့သာသနာမှာဖန်ဝါနိမြကြသင်္ကန်းဆင်းမြန်းလို့ရှင်ဟံပြုလိုပါတယ်တပည့်တော်ကိုယဟံပြုခွင့်ပေးသနာတော်မူပါလို့ယဟံပြုခွင့်တောင်းပါတယ်ပြီးတော့မြတ်စွာဘုရားကမြို့ကောင်းသားလေးကိုကြည့်ပြီးတော့ဟဲ့သာလေး ဘာဘုရားရဲ့သာသနာကိုဝင်လာကြမယ်မျိုးကောင်းသားမျိုးကောင်းသမီးမှန်ရင်တင်တို့ရဲ့မိဘနှစ်ပါးကကြီးကြီးပြူပြူနဲ့ခွင့်ပြုမှသာလည်းဟိုပေးခွင့်ရှိပါတယ်။အဲတော့မင်းမိဘနှစ်ပါးကမင်းကိုသာသနာပေါင်ဝင်ဖို့ခွင့်ပေးလိုက်ပြီလား။ပြည့်တဲ့မိဘနှစ်ပါးကခွင့်ပေးလိုက်ပြီလား။အရှင်ဘုရား တပည့်တော်ရဲ့မိဘနှစ်ပါးကခွင့်ပေးဖို့နေနေသာသာအရှင်ဘုရားဓမ္မကိုတရားလာရောက်ပြီးတော့နာကြားတာတောင်မှမသိကြရှာသေးပါဘူးဖုရား။ဤခွေဒါဆိုရင်မင်းမိဘနှစ်ပါးထံမှာမင်းခွင့်သွားတောင်းလိုက်အောင်လို့ရှင်တော်မြတ်ဘုရားရဲ့ရွှေတော်ကမင်းကြားလိုက်တယ်ဆိုရင်မေမိရဲ့အိမ်ကိုပြေးလေးပြန်မိဘနှစ်ပါးရဲ့ဓမ္မယူသေးစွာဦးနှိမ်ချပြီးတော့အဖေတို့အမေတို့ ကျွန်တော်ဒီမြတ်စွာဘုရားရဲ့တရားကိုနာကြားခဲ့ရပြီပါပြီလူပေါင်းမှာကျင်လျားတဲ့ကျွန်တော်တို့ရဲ့ဘဝငါဗျာအာယုံကာမဂုဏ်နဲ့သာအချိန်ကုန်လို့နေရပါတယ်ငါဗျာအာယုံကာမဂုဏ်တရားတွေကပူလောင်လာပါတယ်ဒါကြောင့်အေးရတဲ့တရားကိုရှာဖွေခွင့်ရဖို့ရအတွက်ကျွန်တော်မြတ်စွာဘုရားရဲ့သာသနာမှာဝင်ပြီးတော့ယဟန်ပြုလိုပါတယ်ယဟန်ပြုခွင့်ပေးကြပါလို့ မိဘနှစ်ပါးရဲ့ဌာနခွင့်တောင်းလိုက်တဲ့အချိန်အသက်80ကျော်80တွင်ချင်းနေဝင်ရောက်နေပြီဖြစ်တဲ့အမေအိုကြီးကအသားလေးကိုသိချာကြည့်ငါသားရဲ့မင်းမှုပြောရည်နေခြင်းတိုင်လုံးမှာ80 80နာကန်နေ80နာကန်နေတဲ့အမေအဖေနားရီထိုင်မျက်စိတွေမုံသွားတွေကြိုခါတွေကိုင်းနေတဲ့ဒီလင်မယားနှစ်ယောက်ကိုမှ မေသာရင်ပြီးတော့မြတ်စွာဘုရားရဲ့သာသနာကိုဝင်သွားမယ်လို့ဆိုနေတယ်မင်းမို့လို့ပြောထွက်နေခြင်းကွယ်ငါသားရဲ့အမေပဲလို့မှခွင့်မပေးနိုင်ဘူးတဲ့ငါခွင့်မပေးနိုင်မှုသားရဲ့တဲ့အမေတို့ရဲ့အမျိုးကိုပြန်ပြီးတော့ကြီးလိုက်ပါအောင်တမျိုးလုံးတစ်စွေလုံးမှမှငါသားလေးတယောက်သားလည်းလူပြေမှာခြံထားခဲ့ရမှာငါသားလေးသည်အမေတို့ရဲ့အညွန့်ချင်းတဲ့သာကလေးပါ အမေရောမျိုးကိုဆက်လက်ရှင်းသာမှုဆိုတာငါသားလေးပါပဲတာဝန်ရှိပါတယ်။ဒါရင်အမေမျက်လုံးအစုံမြင်နေရပြီမယ်ငါသားမရှိရင်ကွယ်နေသလိုပါပဲ။ငါသားလေးရဲ့အမေရဲ့မျက်လုံးဆိုရင်လည်းငါသားလေးပါပဲ။အမေရဲ့အသက်နှလုံးဆိုရင်လည်းငါသားလေးပါပဲ။အမေရဲ့အသက်ဆိုရင်လည်းငါသားလေးပါပဲကွယ်။ဒါကြောင့်အမေပဲနေနဲ့မှခွင့်မပေးနိုင်ပါဘူးကွယ်။ အမိကဘလောက်ပဲသားကတောင်းဆိုတောင်းဆိုခွင့်မပြီးတဲ့အခါကျတော့လေသားလေးနဲ့စိတ်ကြည်ညင်းပြီးတော့ကဲဗျာဒါဆိုရင်တော့သားကတော့နေလို့သားလို့လည်းရမှာမဟုတ်တော့ပါဘူးဆိုမြတ်စွာဘုရားရဲ့တရားတော်ကိုအာယုံပြုတရိယာယင်မိဘနှစ်ပါးခွင့်မပြုတဲ့အတွက်ကြောင့်စိတ်ညစ်ခြင်းများစွာနဲ့အိယာထဲမှာဝင်လဲလိုက်တာခွန်ရရလုံးလုံးသမင်းနဲ့ထမစားဘူးရေလည်းမတော့ဘူးအယုံဆုံးကျင်းကြီးကျင်နေတော့မစွန့်တော့ဘူ
ဒီတယောက်ပဲရှိတာငါတို့အတိတ်လုံးမှာယရနာဆိုတော့ဒီသားလေးတယောက်သာရှိတယ်
ဒီသားဒေသာဟောဒီလောကကြီးတွေကနေသေဆုံးသွားရင်တော့ငါတို့ယူကြုံမရခြင်းလို့ငါတို့ပါလိုက်တည်ကြရလိမ့်မယ်ထင်တယ်။မင်းမတည်မှနေတော့ဘာသူသာနာအတိုင်းယဟန်ပြုပွင့်တာပြီးလိုက်ပါတော့ယဟန်ဘဝမှာရှိနေရင်တော့မှငါတို့ယဟန်လေးဘဝနဲ့သာလေးကိုမြင်တွေ့ရအောင်မယ်ဒီလိုသာမြင်တင်ထားရင်တော့မင်းသားလေးကသန္တာပြလို့အစာငတ်ခံလို့အသေးခံလိမ့်မယ်ထင်တယ်။ ဘုရားကနာချမှာအဖွားကြီးကလည်းသဘောပေါက်ပြီးတော့ကဲသာသာလာလာလာမင်းဒီလိုကြီးတော့မနေတဲ့ကွယ်သမင်းစားပါဟဲ့ရေတောက်ပါဟဲ့မင်းစီချင်းတဲ့ယဟန်ဘဝကိုအမေကလည်းခွင့်ပေးပါပြီမင်းအဖေကလည်းချီချင်းနဲ့နဲ့နဲ့ခွင့်ပေးလိုက်ပါပြီငါသားလေးသာသနာပေါင်းကိုဝင်ခွင့်ရပါပြီလို့အမေကြီးရဲ့နှုတ်ခါလည်းခွင့်ပြုချက်နဲ့ပေးလိုက်တော့ပြိတ္တကြီး အာယပါယနဲ့ဒုံဆိုင်ကြီးစေတော်ကြောင့်တော့ကခန္ဓာကိုယ်ရိုက်တိုက်ကိုဝင်ရှင်တော်မြတ်ဘုရားရဲ့ခြေတော်ရဲ့မှာရှင်တော်မြတ်ဘုရားကိုယိုသေးစွာဦးနှိမ်ချလို့လျှောက်ထားလိုက်ပြီးဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအရှင်ဘုရားရဲ့သာသနာမှာယဟန်ပြုဝင်ရဖို့ရန်အတွက်တပည့်တော်ယံမိဘနှစ်ပါးကကြည်ပြူပြူနဲ့ခွင့်ပေးလိုက်ပါပြီ။ဒါကြောင့်အရှင်ဘုရားတပည့်တော်ကိုသာသနာပေါင်းတွင်သွွင်းလ
Yashin Dari Bodhara Matimya Kuyam Yukwe Dawun Bibi De Ache Kunaka Lungo Chiang Bawaka Amyo Dali Ha Pawa Nimya Jatenga Semya Biro Shinyam Bawaku Yaushi Dwake Babi Amyo Gaun Dali Bapse Dwale ยาเสียดวาเรจีย่าโนเสียเมบริยาดีสามีกงาวาใจใจเสียงาวาใจเนี่ยเสียบีเรจีย่าดอกกุโรลีเอตติสังเวกายานีกาโนสวาโลนาบีอ๋อกาดีเนี่ยสวาบียาเอตียาโรกูนาจาปิกาซาเฉยนงกายามวามายาเตียโกอาโดเมโซเรยีเวเจเนยามบิวเวยาลาเกดาอะกูงาดีสามีเรเลเบเตียโนตัมยอกเคบีบี ยาสวาบียาตาลนาโกเวนาเกเรยีเวเจอะไดงาเตียธรรมชาภุยมาผิดโดเมนุยีเวเรสิตะเตียกองเตโพโพยันอะตวะกัมมัชฌานิจาเรกัมมัชฌานเสียเยอะทังโกตวาวิปัสสนาอะลงเปตียเรนาจาปิเรอะเฉิงตาโวติญโญเนขะลันนังกะตอรันนิสิยาเยโตตะเวตะลุงเตนะตองเตโกล้วยเตยะเฉิงตอถั่วลุเตยะชาโพจั่วโรมูเกบาบีโกโรนิตอเรมาเตียชาโพจั่วโรมูราเกบีมิมิตะวานิจองลิโพมาตะวาเรกินอองเยเพมิมิเยยุตยานันเตียโกวิปัสสนาเตียเรชุบวายเยเนนีลาไลตานิฆานีลาลากะนิเนติเปียงเย สันนิษฐานเรกาลใดอ่องชินเนวินยอกนาเกบิเมโกรณีอติญญามาบาเตยาดุเตยามะมะยาธีบาปริไตนิปองบะลอกจาตวาเนี่ยตินปองสันนิษฐานเนี่ยตะยาวิปัสสนาเตยาดิชุบวาบิเมบารมีตะกันนุเนลาเรด้วยจองบาเตยามะเนมะด้วยนาย อีมาจันเนี่ยมีวันตะบายะบวชสันนิษฐานจีไล่เปลี่ยนเนาะสันนิษฐานไหนตาอิยะไม่ရှိတဲ့အဖိုးကြီးအဖွားကြီးနေရောက်ရဲ့ဘဝမှာအိမာခေါ်တာတဲ့ကျွန်နေအမှုလုပ်တွေကဝိုင်းပြီးတော့ဆင်းရဲနေလေခိုးရတခုကုန်းတော့တရားတခုရောက်တရားတခုကုန်းတော့နောက်တခုထိုင်ရောက်ရောင်းရဲ့စားရင်ရောင်းရဲ့စားရင်တဲ့တခုပြီးတခုကုန်လာလိုက်တာ နောက်ဆုံးနေစရာအင်္ဂိုတော်မရှိပဲနဲ့ရောင်းချရင်းနဲ့သုံးဆွဲလိုက်တာခွတ်တယောက်တလုံးလက်ဆွဲပြီးတော့အယက်ထဲမှာနေရင်းတန်းဆုံးနှံကွာမှာထိုင်ရင်းနဲ့တောင်းစားလို့နေရရှာပြီမိဘနှစ်ပါးကြီးလိုက်တော့လေစီစဉ်ဥစ္စာကုန်မသွားဘူးလားဆန္ဒလေးဆိုတဲ့ကာလတခုအတွင်းမှာအိမာကျန်နေတဲ့မိဘနှစ်ပါးကလည်းစီစဉ်ဥစ္စာတွေကုန်သွားတဲ့အတွက်ကြောင့် ခွက်လက်ဆွဲပြီးတော့တောင်းစားတဲ့ဘဝကိုရောက်လို့နေကြရှာပြီးတော်ရမတရားဓမ္မတွေရှာပွေနေတဲ့ယဟန်လေးကြီးလိုက်ပြန်တော့လေပါတရားမှမတွေ့နိုင်သေးတဲ့အခါလောကကြီးကအလွန်ကိုရိုက်ဆိုင်နေတယ်လို့ထင်ရပါပြီဒီလိုနဲ့တနေ့ကျတော့တာဝတိကယဟန်တစ်ပါးကလည်းအဲ့ဒီတော်ကြောင်းလေးမှာပဲတရားအားထုတ်ဖို့ဆိုကြွလာတဲ့အခါ
ญาณบัสสะการิเปียวอะเสนพะยาจำมาเยนะพะยาเบิกก็จั่วลาละเนี่ยพะยาบ่มีเปียวเยเนี่ยตาโหจีก็จั่วลาละเนี่ยสวยอพะยาศีจำมาတော့มูเยนะพะยาอะเสนตาริบุทธราတော့อะเสนอานาတော့จำมาတော့มูจาบาเยนะพะยาอานาบัสสะนาบัสสะการิสวยเยสวยเยเนี่ยอะเสนพะยาตะบี้တော့มีพะยาสิพะยาตาโหจีเปียวมาสัจจิกะเรจวยวะเดอะမျိုးเสร็จตะคู่สิบาเด เอริยะမျိုးเสร็จมาอภูญีบวายีเนี่ยเอาสิบาเดเอริมีตาสุเรราอภูญีบวายีเนี่ยเอาตัวย่อจัญญะมามาเนี่ยสิจะบายนะพะยาโนมีบาดิอะจองโกมีบาโลไม่เปียวเสบิเนี่ยมีไล่ติอะฉิงเอริอะจองก็แลตาอุทิตะเมียวลงมาอู้ๆเจ๊ะๆเนี่ยหลุไดเนี่ยประสัทพะเปียวนี่ได้สกาผิดตอนนี้ ဟုတ်ကတော့ကလည်းအားရပါရဲ့ဟာရှင်ဘုရားရေဒီအဖိုးကြီးဘွားကြီးနှစ်ယောက်အကြောင်းတော့ပြောရမှာစိတ်မကောင်းကြပါတဲ့ဟာရှင်ဘုရားပြောပါဦးဘုရားဘာလို့များဖြစ်လို့လဲရှင်ဘုရားဒီအဖိုးကြီးဘွားကြီးနှစ်ယောက်မှာသာလေးတယောက်ရှိတယ်လို့တော့တပည့်တော်တို့ကြားဘူးတယ်မြင်တော့မမြင်ဘူးဘုရားအဲဒီသာလေးကလည်းသာသနာ့ဘဝဝင်ပြီးတော့တော်ထွက်သွားတယ်လို့ကြားတယ်အိမ်မှာကျွန်နေအမှုလုပ်တင်နေထားခဲ့ကြတယ်မိ
devi agolong biang wai mi do pelai jala. Aku bea bui bui bawa ha, bawa izali sa biro nabi ma kuat sui tangsa niare kuro soro. Hukuro gale ayah bayane dizana bioni de achi. Amiru abiru ye bawa amangu jadi yare kuro liye nalunda ma. Lang atu kaya di bama de sasa doang kana bide achi. Nyahiri janya hi. Hukuro ye zala sone achi ma hidai lo mucha lai babi. Ayah bayane shaji dange ne nguni lai da. Hukuro le babi wa mamha asin baya. ตะบี้รอပြောတဲ့စကားနဲ့မြတ်ဗာမြတ်မကြိုက်လို့လည်းဖရာဗာမြတ်မှားလို့လည်းဖရာအရှင်ဘုရားတို့တပီတော်စိတ်နှောင့်ရှင်မြတ်ပြီးပြီးသနာဖရာပေါ်လေးအာဃာနုဆိုတော့တန်းစီမေးလိုက်တာရှင်ဘုရားရှင်ဘုရားပြောတာမမပါဘူးဖရာအရှင်ဘုရားပြောတယ်ဘုရားဘွားကြီးတို့ရဲ့သာဆိုတာတပီတော်ပါပဲတပီတော်ရဲ့မိဘတပါးရဲ့ဘဝဒီလောက်တောင်ဖြစ်သွားရတာကိုတပီတော်ယူကြုံမရလို့ဝမ်းနေလို့ငိုမိတာပါ อ๋อผู้ยี้พ่อยี้ตาสรอาศีพญากูบ่ฮู้กรอกะเนี่ยอั้นอ๋อพี่รอจิถ้าโดยอาศีพญากูตะบี้ดอเมบาอูเมอาศีพญากะย่อต้อเด้มาเตียอ้าทุ่มนี่ดาบาเตียดิตุ่ยบีเน่เปรตัยบาเตียตุ่ยบีเน่อาศีพญาตะบี้ดอเยปาระมีกะเนี่ยนุเนล้นละบาเด้ ท่านนั้นได้ตระเตียชัดๆสวนในตะบี้รอจูซาอาทุบไปแม้ตะบี้รอมาเลยบาเตียดูมาไม่อยากได้บาวทีนี้หุบกรอก็ตุบไปบ่ฮ่าอาศีพญามาณีไปทีนี้ต้อเลยมาเตียชาณีได้อาศีพญาก็เลยบาเตียมาไม่ตื่นนายไอ้มาจังได้มีบานะบาก็เลยอยู่บ่อี้ติจําพี่รอ นามิมาขวัญซวยพี่รอปิสากันตามวะยีตาตองซาลุเนียชาเดอาศีพญาดิอ๋อดิมิบานะปาโกตาดิโลปิดทาเมซวยอมวยกันไถเตตาตะมีมะผิดเป็นสิบาเล่มเอาศีพญามิบานะปาโกพญาตองมะไม่ปิดปาโกพญาดาจาอาศีพญาโกตะบี้ดออาจารย์ปิโลบาเดอาศีพญาตาหุติโกเปลี่ยน ลูกบ่าวโหเปลี่ยนหลุถั่วพี่รอมีโอพ้าโอเองโหเปลี่ยนพี่รอลงจ้วยเต็มมาเด้ลูกมีบานะบ้าโหลงจ้วยเต็มเนี่ยอาจารย์เลยหูโบรอก็อาจารย์ๆไปตุ้ยเต็มมาเลยส่งแผ่แจกก็ฉะปี้ๆสรเอาศีพญาตะบี้รอเนี่ยดีใต้เมส่งแผ่ไล่ไปพี่ถ้าจังตะบี้รอเองโหนี่ต้อยาจองนี่โหอศีพญาโหหลุแก่บาเมตะบี้รอดีปริกราศีพญาโหเปลี่ยนเต็มพี่รอลาลั่นอัตไตเปลี่ยนจ้วยยาบารอเม ตาหุติမျိုးမှာမဝရေသာစားနေရတယ်မိဘနှစ်ပါးကိုတပည့်တော်သားလာပြန်လုံမကျွေးရင်တော့တပည့်တော်နဲ့အမွေခံမထိုက်တဲ့သာသမီဖြစ်သွားပါလိမ့်မယ်လို့เจ้าကလေးကိုလူမိမိတော်တော်စင်ကာလကပါလာတဲ့သဘေတင်ငန်းကိုတွေ့တာဟုတ်ဒီမျိုးကိုလာရလမ်းလေးအတိုင်းတလမ်းချင်းတလမ်းရင်နဲ့ကြွာလမ်းလို့ပြန်လာခဲ့ပါပြီအတွေ့ထဲမှာဖိပုံဟိပေါ်နေပြီ
အတွေ့အမှာမေပုံရည်ကြီးမြင်နေပြီ။အော်ငါမိဘနဲ့ပါသူများပေးတာကစားတောင်းစားတဲ့ဘဝကိုရောက်လို့နေရှာပြီ။ဆန်းရှိကလေးကျွေးဝါချမ်းသာခဲ့တဲ့ငါမိဘတပါဘလောက်တောင်များဆင်းရဲလို့ဘလောက်တောင်များတောကားတန်ကြတဲ့နှိမ့်ဆက်ခံရရဒီမလဲလို့လေးတွေ့တဲ့ချိန်တန်းနေနဲ့နှံ့ရင် အမီတို့အဖေတို့ရဲ့အကြောင်းဒီတွင်လိုက်ပြန်တော့ရည်ရည်ပါပြီးမောစီးညင်းနဲ့ရရင်နဲ့လည်းပဲငိုရပြန်ရှာတတိလေးဝင်းတခါပြန်ပြီးတော့ဆက်လက်ပြီးတော့ခရင်စင်တပြေးတပြေးနဲ့ကြွာလန်းကြွာလန်းရင်နဲ့ကြွာလန်းလို့လာလိုက်တဲ့အခါတောင်းတိမြို့နဲ့မနီမဝင်းနေရာရောက်ပြီးဆိုတော့နန်းလေးကနှစ်ခွာတဲ့ ညာဘန္နလေးအတိုင်းရှောင်းလန်းလို့လိုက်သွားမယ်ဆိုရင်သာဝတိမြို့သေးသောရွှေကြောင်းတော်ရဲ့မဟုတ်ဘူးဝါကိုတည့်တဲ့ဝင်သွားတဲ့လမ်းဘေဘန္နလေးအတိုင်းရှောင်ပြီးတော့လိုက်သွားမယ်ဆိုရင်သာဝတိမြို့တကားတွေကိုတက်ပြီးတော့ဝင်သွားတဲ့လမ်းနဲ့လမ်းဆုံးရဲ့အလယ်မှာကိုရောလင်းမတ်တပ်ရက်ပြီးတော့စဉ်းစားတော့မူရပြန်ပြီ။ဟာဒီလမ်းလေးအတိုင်းသွားရင်တော့သာဝတိမြို့တကားကိုတက်ပြီးတော့ရောက်မယ်။ တော်တိမျိုးကိုရောက်ရင်ငါအဖေနဲ့ငါအမေကိုငါဒီညနေကစပြီးတော့ရှာခွင့်ရမယ်အမေရဲ့အဖေကိုကံကောင်းရင်ဒီညအတွင်းမှာပဲငါပြန်တွေ့လိမ့်မယ်ဟောဒီလမ်းတိုင်းလိုက်သွားရင်တော့ရှင်တော်မြတ်ဖះကိုငါအားရပါရဖူခွင့်ရလိမ့်မယ်ငါပဲလမ်းကနေပြီးတော့ရှောင်းလန်းရလိမ့်မလဲလို့စဉ်းစားကံဝင်လို့နေတဲ့အချိန်အတွင်ပန်းလေးကပေါ်လာပြီ။ဩငါက မနက်ဖန်မိဘနှစ်ပါးနဲ့တွေ့ရင်လူထွက်ပြီးတော့လူဘဝကိုရောက်သွားတော့မှဒီကနေ့တညသာလည်းရင်းမြတ်စွာဘုရားသာသနာမှာနေခွင့်ရတော့မှဖြစ်တဲ့အတွက်ကြောင့်ရှင်တော်မြတ်ဘုရားရဲ့ရွှေမျက်နှာတော်ကိုနောက်ဆုံးအားရပါရဖူလိုက်မယ်ရှင်တော်မြတ်ဘုရားဟောကြားမယ်ဒီကနေ့ညတရားကငါအားရပါရနဲ့နာကြလိုက်မယ်မနက်မိုးနေ့မှာပဲငါအဖေနဲ့အမေကိုရှာတော့မယ်လို့ မင်္ဂလာနဲ့ဆုံးဖြတ်ခြင်းကလေးကိုချသာဝတိမြို့စေတော်ကြောင့်ပေါ့ကိုတန်တန်ကြီးဝင်သွားတဲ့နန်းလေးအတိုင်းတပြေးတပြေးနဲ့ရှောင်းလန်းရှောင်းလန်းလို့ကြွာလန်းလာလိုက်တာနေဝင်မိုးချုံစအချင်းရှင်တော်မြတ်ဘုရားကလည်းသာဝတိမြို့ကစေတော်ရွှေကြောင်းတော်မှာနေစဉ်နေစဉ်ဟောကြားနေတဲ့တရားဓမ္မလမ်းကြောင်းအတိုင်းတရားဓမ္မဒီစတင်လို့ဟောကြားနေပါပြီ။ ကိုယ်တော်လေးနောက်နာကနေပြီးတော့တရားနာနေတဲ့အချိန်အဲဒီနေ့ကျမှပဲရှင်တော်မြတ်ဘုရားကအာလုံးသောယံပရိသတ်လူပရိသတ်တွေကိုဘယ်လိုတရားမျိုးဟောကြားသလဲဆိုရင်မာတုပောဒကသုတ်တံနဲ့ချက်သားတို့တဲ့ဟောဒီလောကကြီးထဲမှာတဘဝတက္ကသဆုံရတဲ့မိဘနှစ်ပါးနဲ့ဆုံခွင့်ရတဲ့အချိန်မှာ မိဘဟိုရီကိုပြည့်စည်နေလို့ကြွေးခြင်းတရားဓမ္မနဲ့လို့ကြွေးခြင်းလို့ခေါ်တယ်လို့ကြွေးခြင်းကိုသင်တို့ပြုကြရမယ်။မင်းတို့ရဲ့မိဘနှစ်ပါးကမင်းတို့ကိုမွေးပွားပြီးသားအချိန်တည်းကငါတို့ရဲ့သာသမီတွေကငါတို့ရဲ့ဟောဒီမျောနေခြင်းကဘာနဲ့ပြန်ပြီးတော့ပြေးဆက်နေမယ်။မိဘနှစ်ပါးရဲ့နှလုံးသားမှာအဲ့ဒီအချိန်တည်းကမျောနေခဲ့တယ်။ အေးမိဘနှစ်ပါးမျောနေသွားတဲ့အဲ့ဒီမျောနေချက်တွေကြည်အောင်ဆက်ရမယ်။မိဘနှစ်ပါးရဲ့နှလုံးသားမှာလည်းသရတရားတွေတည်အောင်သီလတရားတွေတည်အောင်စာသာတရားတွေတည်အောင်ပညာတရားတွေတည်အောင်လည်းပဲမင်းတို့ကြိုးစားပြီးတော့ကျေးဇူးပေးဆက်ရမယ်လို့ရှင်တော်မြတ်ဘုရားကလည်းမိဘကျေးဇူးတရားတွေခေါ်ကြလို့နေတယ်။ငါဘုရားသည်ပင်မိဘနှစ်ပါးရဲ့ကျေးဇူးကိုဆက်ခင်ရတယ်။ ငါဘုရားရဲ့သာတော်သံဃာတော်ရှင်မြတ်တွေသည်လည်းနှစ်ရ96သောသိခာပုဂ္ဂိုလ်ဆင်မြန်းထားရပေမဲ့အမေရဲ့ဖေရင်ဆင်းရဲလို့နေမယ်မပြေစုံမှုဒုက္ခရောက်နေမယ်ဆိုရင်သင်တို့ရတာတဲ့ဟောဒီသဘိတ်နဲ့ဆွမ်းခံပြီးတော့လည်းလုံကျွေးရမယ်။ဟောဒီသဘိတ်ထဲမှာရေအပြည့်တည်းပြီးတော့အမေတို့အဖေတို့ကိုတောက်ရေအဖြစ်နဲ့လည်းတိုက်ကျွေးရမယ်၊ချိုးရေအဖြစ်နဲ့လည်းချိုးပေးကောင်းနဲ့ အေးမိဘနှစ်ပါးရဲ့ကျင်ကြီးကျင်ငယ်ကိုလည်းသုတ်တင်ပေးကောင်းနဲ့တဲ့ရှင်တော်မြတ်ဘုရားကယဟန်ွေတော်မှကျေးဇူးဆရာမဲအကြောင်းကိုဟောကြားတော်မူနေပါတယ်ဟုတ်လား
ยะฮะเลเวဝီနိသိက္ခာဘုဆင်းမြန်းထားပြီမြေမိဘဆင်းရဲတဲ့အခါဆွမ်းကျွေးခွင့်မရဘူးလားဟောဒီသဘေကလေးကိုပိုင်ပြီးတော့ဧသင်နေလို့ရတဲ့ဆွမ်းနဲ့ကျွေးကောင်းနေဒီသဘေတွေမှာရေရေအပြည့်တည်းပြီးတော့တောက်ရင်၃ရက်ဖြစ်နေလို့ကျွေးကောင်းနေအမေတို့အဖေတို့ကိုခြေစုပ်နဲ့ပြုပ်ပြီးတော့လှုပ်ကျွေးကောင်းနေလို့ယက်စွာဘုရားကအာရပါရနဲ့ဟောကြားပြီးတဲ့အချိန် ကိုယ်တော်လေးတရားနာရင်လည်းဝမ်းသာတဲ့မျက်ရည်ကြားရပြန်ပြီ။အောင်မလီကံကောင်းလိုက်တဲ့ငါဟောဒီလောကကြီးထဲမှာငါလောက်ကံကောင်းတဲ့ပုဂ္ဂိုလ်ရှိနိုင်မယ်မထင်တော့ဘူး။ရှင်တော်မြတ်ဘုရားရဲ့တရားကိုသာနာမနာကြားမိခဲ့ရင်တော့ငါဒီယခုအချိန်မှာလူထွက်ပြီးတော့လူပေါင်းကိုရောက်နေလိုက်ပြီ။အောင်မလီအခုတော့ယဟန်ဆိုတာမိဘနှစ်ပါးဆင်းရဲလို့နေရင်ဖြင့် ဆွမ်းခံနေကြွေးကောင်းနေရေခက်နေပြေကောင်းနေဘုကြီးဟောငယ်နေပြူကောင်းနေခြေစုံလက်နေနေပြူပေးကောင်းနေတဲ့ယက်စွာဘုရားကခွင့်ပေးလို့နေပါလားဒီတော့ငါလူထွက်เสียဘာလူတော့မလဲတဲ့ငါမသင်္ကသဘေသင်္ကသဘေပရိက္ခရာတွေပန်ရှိတယ်ငါနေတိုင်းနေတိုင်းမိဘနှစ်ပါးကိုဆွမ်းခံလို့လှုပ်ကြွေးတော့မယ်လို့ဆုံးဖြတ်ချက်ဒီခိုင်ခိုင်းချ တရားလုံးဝသာဝန်းနေစိတ်တည်းနဲ့အေးလို့မပြောမိုးတော့ရောင်လေးလင်းအားကြီးအချင်းရောက်ပြီးဆိုတဲ့အခါကျတော့ဇေတောကြောင့်ပေါကသမန်လေးမှာသဘေကလေးကိုအသာချိန်သင်္ကန်းလေးကိုတတ်ပေသဘေကလေးကိုအသာလွယ်သာဝတိမျိုးထဲမှာအာယုဇာခံကြွားဖို့ရာကြွားပြင်ဆင်ပြီးတဲ့အချိန်ကိုတော်လေးဒုတိယအချင်းရက်ပြီးတော့စဉ်းစားရပြန်ပြီ။အာဒီ အမေတော်အဖေတို့ကိုအရင်သွားပြီးတော့တွေ့အောင်ရှာရရင်ကောင်းလေမလား။ဒါမှမဟုတ်ရင်ဟောဒီသဘေထဲမှာယာကူသွားဖို့ဖို့လေးတွေရအောင်အလူခံရင်ကောင်းလေမလား။အေးမိဘဆိုတာသာသမီကပါလာတဲ့လက်ဆောင်ပစ္စည်းကိုတွေ့ရမြင်ရရင်တန်ဖို့မရှိပဲမရှိညာတော့လည်းပဲငါသားကြီးကသိတယ်လိုက်တာလိန်မာလိုက်တာ သမီးတွေကသိတယ်လိုက်တာလိန်မာလိုက်တာလို့ပျော်တတ်ကြတယ်လို့ငါကြားဘူးတယ်ဒီတော့ငါမိဘနှစ်ပါးနဲ့ငါတွေ့ရင်ငါမှပေးစရာလက်ဆောင်ဆိုလို့ဟောဒီသဘေထဲမှာအလူခံလို့ရလာတဲ့ယာကုပူပူလေးသာပါမယ်ဒေရာရောက်လာဒီသဘေထဲမှာယာကုပူပူလေးပြည့်အောင်အရင်အလူခံလိုက်မယ်လို့ဆုံးဖြတ်ချက်တွေခိုင်ခိုင်မာမာချ သာဝတိမျိုးကအာယုဇွမ်းတော်လို့တဲ့အင်းလေးကိုတေဝင်တဲ့အင်းထွက်တဲ့ရာကိုဇွမ်းတဲ့အလူခံသဘေအနာကြီးလေးနဲ့ပြည့်ပြီဆိုတဲ့အချိန်သဘေလေးကိုအသာဖုံးကျိုးကလေးကိုအသာစီးပြီးတော့ကိုတော်နေချမ်းရစီစီနဲ့ဆောင်းတွင်ကာလဒီမှာလမ်းမရဲ့အလယ်မှာမတ်တရက်ပြီးတော့အမေနဲ့အဖေရှာပုံတော်ဖွင့်ရတော့မယ်။ရပြီ အမေတို့အဖေတို့ကိုတွေ့ရင်ကြွေးဖို့ရအတွက်ယာကုပူပူလေးကတော့ငါမရနေပြီအမေနဲ့အဖေဖေနေရာမှာရှိနိုင်မလဲစဉ်းစားရင်းနဲ့ငါရှာရတော့မယ်။ဩငါမိဘတွေကအိမ်လေးရောက်လိုက်ပြီနေစရာအိမ်ပိုင်လည်းမရှိတော့ဘူးဆိုရင်ယခုလိုချမ်းချမ်းစီစီကာလာကြီးမှာတော့တေချာပေါင်းရှိနိုင်တာကအရေးကလေးတွေရှိနေတယ်ဇရက်ဦးဇရက်ပြက်တွေမှာ เจ้าโอเจ้าเพชรนี้มาတော့ငါမိဘနှစ်ပါးတေချာပေါင်းရှိနိုင်လိမ့်မယ်ထင်တယ်ဒီတော့ငါเจ้าโอเจ้าเพชรဇရက်โอဇရက်ပြက်ဒီမှာအရင်ရှာတာကောင်းပဲတဲ့ခန္ဓာနာငါเจ้าโอကြီးရှိတဲ့နေရာကိုတုတ်ချင်နေတင်ပြီးတော့လမ်းတပြည့်တပြည့်နေလာတဲ့အချိန်မှာတသိန်းလေးခုန်နေတဲ့ယင်လေးကိုအသာဖြစ် เจ้าเยออกมาอมีเนี่ยอภิญญาศีลีมลาเมลุงนี่กะเลกะเลเนี่ยอายาปายาเนี่ยဝင်ပြီးတော့ရှာอ๋อเจ้าออกมาတော့မရှိဘူးအဘောတက်ကသစ္စာရောက်နေတာဆွေးနေပြီမဲ့လူတယောက်နှစ်ယောက်တော့တက်လို့နေလို့ရသေးတယ်ထင်တယ်ငါအဖေနဲ့ငါအမေအဘောတက်ကသစ္စာဖို့အဆွေးတွေပြီးမှမြခွေခွေလေးအိတ်လေးမလားဆိုတဲ့အထင်နဲ့ เจ้าเยอบอก็มองไม่เห็นเนี่ยตะปี้တော့ကြီးပြန်เจ้าบอมาลานัดทอดไปแม้มีเนี่ยพี่เยอีหยังก็ไม่ตุยยาပြန်ตะเพียตะเพียเนี่ยออกกวาตาရှင်อตุยเนี่ยมาวันเนี่ยได้สิ่งอางเนี่ยได้สิ่งกะนี้ก็ဝင်ลาไปอ๋องะอภิเนี่ยงะอมีตะเกยส่วนหอดิโลเนี่ยမျိုးมาชีอามา
အခုတော့ဒီလိုနေရာမျိုးတွေတနေရာဝင်တနေရာထွက်ရှာတာတော့မမတွေ့ဘူးဆိုရင်တော့အော်ငါမိဘနှစ်ပါးဟိုကောတော့ကြွမလာခင်တော့ငါတော့လူပြေမှာသက်ထင်ရှားရှိသေးတယ်ထင်တယ်လူပြေမှာသက်ထင်ရှားမှာအခုအချင်းရှိကြပါတော့မလားကွယ်လို့များသွားကြပြီလားမသိဘူးတဲ့ အိမ်မှာရမရှိတဲ့ပုဂ္ဂိုလ်တွေနေကြတဲ့ဒီနေရာမျိုးမှာအဖေနဲ့အမေမရှိဘူးဆိုရင်ငါဘယ်လိုနေရာကိုရှာရရင်ကောင်းပြီမလဲလို့အတွေးနေဖို့ခြေရများရှာပြီးစိတ်ကူးထဲမှာတွေးရပြန်ပြီ။အော်ငါမိဘနှစ်ပါးကဘလောက်ပင်ဆင်းရဲသွားတယ်ဘလောက်ပင်စားစရာနေပြမရှိဘူးလို့ဆိုတော့ညာလေအသက်တွေကြီးလိုက်တော့ရှစ်ဆယ်နာကတ်နေတဲ့အရွယ်ကြီးတွေဖြစ်နေပြီ တကယ်အနည်းဆုံးရှိနိုင်တာကငါတို့သာမေသာပါရီပြောပြောကြီးနေခဲ့တဲ့ငါတို့ရဲ့ရက်ွက်ထဲမှာရှိနိုင်တယ်ငါတို့ရက်ွက်ကသစ်ပင်ကြီးတွေရဲ့အောက်မှာရှိနိုင်တယ်ဇရက်အိုဇရက်ပြတ်တွေနားမှာရှိနိုင်တယ်လို့မိမိတို့နေခဲ့တဲ့ရက်ွက်တွေနဲ့ဒီကိုစိတ်ထဲမှာပြန်အာယုံပြုတ်ပြီးတော့အေးသာမေသာပါပြောပြောနေခဲ့တဲ့ရက်ွက်လေးရှိရာကို အတွေ့အကြုံနဲ့တပြည့်တပြည့်နဲ့ကြွာလန်းလို့သွားရပြန်ပြီ။နေနေကလည်းဒီရင်နဲ့ကြာနေပြီ။မိုးလျော်စောရေးမှာတပါးနဲ့မြုံညာမှာရှာဖွေနေတဲ့ကိုတော်လေးလူရိပ်လူရောင်းတော့မတွေ့ပြန်တော့အငယ်တဲ့စိတ်တွေကဝင်လာ။ဝမ်းနေတဲ့စိတ်တွေကရင်ထဲမှာမခံနိုင်တဲ့အချိန်မျက်ရည်တွေကလည်းပါပြင်းမောတွေ့တွေ့စီးရင်းနဲ့ကိုတော်လေးရှောင်းနှမ်းရင်းနဲ့ရှာလာလိုက်တာ။ လမ်းဆုံးလမ်းခွလေးတစ်ခုကိုလှမ်းပြီးကြည့်လိုက်တော့လူနှစ်ယောက်ငုတ်တုတ်ထိုင်းနေတဲ့အသွင်ပြင်လေးနဲ့ပြင်ရောကိုတော်လေးအတက်သွားတယ်အောင်မလေးမနက်ခင်းဆိုရင်ငါတယောက်တည်းတမနယ်လုံးရှာနေလိုက်တာလူလေးလူရောင်းတော့မှမတွေ့ရတဲ့ငါဘဝအေးခဏလည်းမတော့လူရောင်းနှစ်ယောက်တော့တွေ့နေပြီဖယားသညာမှာလို့ငါပြင်းတဲ့ငါအမိဖြစ်လိုက်ပါတော့တဲ့ အမြင်အာယုံနဲ့မပေါ်လာတဲ့လူရင်းရှိရာကိုအာရပါရနဲ့လှမ်းသွတ်သွတ်လက်လက်နဲ့လှမ်းလှမ်းလာတဲ့ခြေလမ်းတွေသည်တပြည့်တပြည့်နဲ့လူလုံးကွဲတဲ့နေရာကိုရောက်လာလေခြေလမ်းတွေကနှီးလာလေတပြည့်တပြည့်နဲ့နှီးလာလေခြေလမ်းတွေကနှီးလာလေအသွေးအပြင်ကြီးထင်ရှားလာပြီဆိုတော့ဖြစ်မှဖြစ်ရလေငါအဖေနဲ့ငါအမေပါလား အမေရဲ့အသားရေကလည်းအယိုးပေါ်အရင်တင်တဲ့အသွင်ဖြစ်နေပြီဟိုတာရဲ့ဓမေကြီးကြည်လိုက်ပြန်တော့လည်းပဲနွားရည်လိုကြည်မွနေပြီ။အော်ဟိုဘနာမှာမြင်ရတဲ့အဖေးကြီးလိုက်ပြန်တော့လည်းတောင်းဝင်းလေးကိုထောင်မေးပြီးတော့မလဲအောင်ငုတ်တို့ထိုင်နေရရှာပြီ။အော်သားကြီးရဲ့ပြင်မမိတဲ့ကံမဟုတ်ပေမဲ့ကြစ်ထားမိတဲ့ကံလေးရောက် ငါအဖေနဲ့ငါအမေဒီလိုဖြစ်သွားရလေခြင်းဆိုတဲ့အတွေ့အကြုံကလေးဆက်လာတဲ့အခါခြေလမ်းနေရှိမလန်းနိုင်တော့ဘူးတဲ့အသွင်ပြင်းနေသေးချာမြင်ရလေခြေလမ်းနေတုံဆိုင်နေလေတဖြည်းဖြည်းနဲ့တလှမ်းလောက်နေရာရောက်ပြီဆိုတော့ကိုတော်လေးနှုတ်ကလည်းပဲအမေလို့လည်းအာရပါရနဲ့အသံထွက်ပြီးတော့မခေါ်နိုင် အဖေလိုလည်းအာရပါရနဲ့အသံထွက်ပြီးတော့မခေါ်နိုင်ခြေလမ်းလေးကလည်းရှင်မတွန်းနိုင်ဝမ်းနေတဲ့စိတ်တွေလည်းဘလောင်ဆူပြီးတော့ကြောက်ရွံ့ကြီးပမာမိဘနှစ်ပါးနဲ့တလန်အကွာလေးမှာယက်နေတဲ့အခါအဖိုးကြီးကကိုတော်လေးမဝဟိုတဝါဒကြီးပြီးတော့ဟဲ့ရှင်မဒီကနေ့မှသူသူသန်သန်ဟဲ့ငါတို့ရှင်မကိုတော်လေးကဆွမ်းလာယက်နေတယ် ဒီမနက်တမနက်လုံးငါတို့တောင်းနေတာဘာတခုမှမရသေးဘူးအေးဒါရောက်ကိုတော်လေးအနာကိုသွားပြီးတော့ခရော့သွားအဖြစ်နဲ့ရှီခိုးလိုက်ဆမ်းပါတို့ကြဒီကိုတော်လေးနောက်အိမ်လေးကနောက်မှလှူမာတွေမရပဲနေနိုင်မယ်ကွာမင်းခရော့ခရော့ပြီးတော့ရှောက်လိုက်ဆမ်းပါတဲ့အဖေအတန်းကတုံတုံရင်းရင်းနဲ့အမေကိုခိုင်းနေပြီဆန်းတဲ့နေ့တိုင်းတိုင်းမကြရတဲ့အဖေအတန်း အားရည်ကုန်ခံပြီးတော့လေးတွဲလို့နေပြီ။ပြီးတော့အဖေကြီးရဲ့ခိုင်းတဲ့ကြံတဲ့အမေကြီးကရှင်နာကိုလာကိုတော်လေးကိုဥတုံးကြီးညိုညိုတည်တည်နဲ့ဥကြပြီးတဲ့အချိန်အရှင်ဘုရားတတိတော်သမီးမောင်နှံဟောဒီနေရာမှာဒီမနက်တောင်းခံနေတာ
ဘာသာကုမနောင်တရားမယာသေးပါဘူးဖေယ။ဒါကြောင့်တပည့်တော်ယိုယိုသေးသေးနဲ့ကတော့တဲ့ဟောဒီကတော်ချင်းသုံးမြင်ကိုပဲကတော်စွာအဖြစ်နဲ့အရှင်ဖေယအလူခံရှေ့ကိုဆက်လက်လို့ကြွားတော်မူပါတော့ဖေယ။ဆန္ဒနဲ့တိုင်တိုင်းခွဲခွာကြရတဲ့အမိအသံကြားရပြန်တော်လေယင်းနဲ့မှလန်တရားနဲ့အထူးခံလိုက်ရတယ်လို့ပဲ။ အောင်မေလေးအမိအသံလေးတုံနေပြီအမိအသံလေးလေးသားနောက်မှမဆက်တော့ပါလားအမိရဲ့အသွေးပြင်းကလည်းအယုံပေါ်အည်တင်နေသလိုအမိရဲ့လေးသားလေးကလည်းအာအင်းလေးခံချောက်နေပါပေါ်လားတဲ့မိဘနှစ်ပါးရဲ့ဖြစ်အင်မြင်လိုက်ရတာမျက်လုံးအင်းကကြားလာတဲ့မျက်ရည်တွေပိတ်ဖုံးသွားတာလောကကြီးကိုတော့မှမသေးခွဲနိုင် เจ้าโยมจีบมางูงูจีเย็บพี่တော့อมีโลเลสိတ်แท้ก็อจินจีขอบลาเป็นขอต่อเลนุกก็ไม่ทั่วอภีโลสိတ်แท้ก็อจินจีอายาปายาขอวันนี้ซุนเนเนสိတ်จีก็คันนี้ได้อัตวะจองอาจารย์ก็ถั่วปอลุมะล่ะคุณโรนี่ก็ไม่ตันจีเวดีใต้แยกนี่တော့อโพจีก็แห่อภวาจี နေလျှောက်တာမကြဘူးထင်နေဟဲ့တိကျလျှောက်သမ်းမှာဟဲ့တော့ကြကိုတော်လေးနောက်အိမ်ကြီးကလူမဲ့လောင်းမဲ့ဟာတွေမရပဲရှိလိမ့်မယ်လို့အမေကိုဒုတိယအခြင်းအဖေကခိုင်းတဲ့အသံကြားရပြန်အမေကဒုတိယအခြင်းရှိခိုးကတော်လို့လျှောက်ထားပြန်အမေကိုတတိယအခြင်းအဖေကခိုင်းတဲ့အသံကိုကြားရပြန်အမေကလျှောက်တဲ့အသံတတိယအခြင်းကြားရပြန် အခြင်းဉာဏ်နဲ့ထိုးခံရသလိုသောကားရည်ရင်ထဲမှာပူငုံငူကြီးရရင်လည်းကိုတော်လေးနှုတ်ကအသံမထွက်နိုင်တဲ့အခါသွေးကစကားပြောလာပြီတဲ့အဘိုးကြီးရဲ့အသိစိတ်ထဲမှာသွေးကလှုပ်ဆော်လာပြီတန်တော်မိမရဲ့လွန်ခဲ့တဲ့ဆန္ဒနဲ့တုန်းကငါတို့အိမ်ကနေထွက်သွားတယ်ငါတို့ရဲ့သားလေးသာဝတိမျိုးကိုပြန်လာတဲ့အချိန် အသွေးကြီးပြောင်းနေတဲ့ငါတို့ကိုမမတ်မိလို့များဝတ်တော်နဲ့ရက်လို့နေတာလားကွယ်မင်းကိုယ်တော်လေးအနာကိုကပ်ပြီးတော့တေချာကြည့်စမ်းပါဦးဒုသားလေးများဖြစ်နေမလားတဲ့အဖိုးကြီးကလည်းသွေးကစကားပြောလာတဲ့အချင်းအဘွားကြီးကလည်းဖြစ်နိုင်တာပေါ့ဖြစ်နိုင်တာပေါ့ကျမတို့သားကြီးဖြစ်ကိုဖြစ်နိုင်တာပေါ့ရင်လို့နှုတ်ကတဖွားဖွားနဲ့ပြောဆို ညလုံးအိမ်မှာကနေတဲ့ချင်းညော်လေးတွေကိုလက်ကလေးနဲ့အသာပေါ်။သာယံလေးရဲ့မျက်နာနာကိုအနာကပ်ပြီးတော့ဖူးတွေ့ကြည့်ယူလိုက်တဲ့အချိန်ကိုတော်လေးရဲ့လက်အမေရဲ့နွမ်းနွမ်းရည်ရည်နဲ့လက်ကလေးကိုအသာကိုင်းအမေဟုတ်ပါတယ်အမေရဲ့အမေတို့ရဲ့သားကြီးမှအမေသားကြီးအစ်စ်ပါအမေ အမေတို့ရဲ့ဖြစ်ကိုမြင်ရတာသာရင်ထဲမှာဘယ်လိုမှမခံစားနိုင်လို့နှုတ်ကအမေလို့ဘယ်လိုမှအသံထွက်အောင်သာမခေါ်နိုင်ခဲ့ပါဘူး။အမေအပြင်တို့အချင်းချင်းရင်းနေတာအော်ခေါ်နေပေမဲ့ဆုံးနေကြွယ်နေတဲ့သားအတွက်ဘယ်လိုမှအသံထွက်အောင်မခေါ်နိုင်လို့ဒီတိုင်ပဲရက်လို့နေရပါတယ်အမေလို့ အားရပါရနဲ့အမိလက်ကလေးဆုတ်ကန်ပြီးတော့ပြောလိုက်တဲ့အချင်းအဖိုးကြီးကလည်းအသာလေးမျောနေကြတယ်မော့ကြည့်နေတဲ့အချင်းအဖွားကြီးကအောင်းနဲ့နောက်ကိုပြန်လှည့်အမလီအဖေကြီးရဲ့မြန်မြန်လာစမ်းမှာတော့တော်တင်တဲ့အတိုင်းပဲတော်သားကြီးမှာတော်သားကြီးအစ်စ်ပါကျမတို့ရဲ့သားကြီးမှာကျမတို့ရဲ့သားကြီးအစ်စ်ပါတော့လို့နောက်ကိုလည်းလှည့်ပြောရော အဖိုးကြီးခမရလေးမတ်တတ်တော်မရနိုင်ဘူးလေးဘက်တော့အာရပါရနဲ့ပြေးလာသာယံလေးရဲ့ညာဘက်ခြေသလုံးကိုအာရပါရနဲ့ဖတ်ပြီးတော့ဆုတ်ကိုင်းပြန်လာပြီငါတို့ရဲ့သားကြီးပြန်လာပြီလောကကြီးမှာအထီးကျန်တဲ့ဘဝလေးအတွက်ငါတို့ဒီကနေ့ခုံဆုံးခဲ့ပြီတဲ့အာရပါရနဲ့ပြောပြီးတော့သာယံတော်နဲ့ပြန်တွေ့ရလို့ဝမ်းသာလုံးလို့ကြလာတဲ့မျက်ရည်လေး အဖေရဲ့မျက်လုံးကကြားလာတဲ့မျက်ရည်ကသာယံလေးရဲ့ညာဘက်ခြေကုန်ပေါ်မှာတပေါက်ချင်းတပေါက်ချင်းနဲ့စီးကြလို့နေပြီတပြေးတပြေးနဲ့အမေကလည်းခွေခွေလေးနဲ့အောက်ကိုကြလာပြီသာယံလေးရဲ့ဘေဘက်ခြေသလုံးကိုအာရပါရဆုတ်ကိုင်းနှုတ်ကလည်းမပိကလာပိကလာနဲ့စကားတွေတဖွာဖွာပြောရင်းနဲ့ငူကြီးလို့နေလိုက်တာ
အမေရဲ့မျက်လုံးရင်းကကြလာတဲ့မျက်ရည်တွေကလည်းသာယာလေးရဲ့ဘယ်ဘက်ခြေကုန်ပေါ်မှာတပေါက်ချင်းတပေါက်ချင်းနဲ့ကြာဆင်းလို့နေပြီအမေတို့အဖေတို့ရဲ့ဖြစ်အင်းကိုမြင်ရလို့ယူယုံမရသွားဝမ်းနဲ့ခံစားနေရတဲ့သာယာလေးရဲ့မျက်လုံးအင်းကမျက်ရည်တွေကလည်းအမေတို့အဖေတို့ရဲ့ကြောကုန်ပေါ်မှာတပေါက်ချင်းတပေါက်ချင်းနဲ့စီးဆင်းလို့ငိုနေလိုက်ကြတာ အချင်းအတော်ကြောင့်ပဲတဲ့သာမိသာပါလေဝါသာလုံးလုံးကြတဲ့မျက်ရည်တွေငိုလို့နေရရှာတယ်ဝါနေလုံးလုံးကြတဲ့မျက်ရည်တွေနဲ့အငုံမဆုံးပဲနဲ့ငိုလို့နေရရှာတယ်အချင်းတန်ကြပြီဆိုတော့ယဟန်လေးကတတိဝင်လာမိမိရဲ့သက်ကလေးညာဘက်လက်ကလေးကိုအောက်ကွာသာလျှောအဖေ့ရဲ့လက်မောက်ပြောပြောအီအီလေးကိုအသာလေးမှတင် အဖေးထပါတော့ဘေဘက်ကလေးကိုအောက်ကွာသာလျှောအမေရဲ့ဘေဘက်ပခုံးလေးကိုအသာပုတ်ပြီးတော့အမေကိုအသာလေးမတ်တက်ရဖို့တတိပေးလိုက်တဲ့အခါသာမေသာပါရီမတ်တက်ရလို့မျက်နာရင်းဆုံရပြန်ပြီအဖေကလည်းသားရဲ့ညာဘက်လက်မောင်းကြီးကိုအာရပါရနဲ့ဆုတ်ကိုင်းအမေကလည်းသားရဲ့ဘေဘက်လက်မောင်းကြီးကိုအာရပါရနဲ့ဆုတ်ကိုင်း အောင်မလီအဖေတို့အမေတို့ကအူမင်းသွားလိုက်တာငါသားကြီးကဖြစ်ဖြူဖြူပွေပွေကြီးပဲအရင်တိုင်းပဲဟဲ့ဆိုပြီးတော့သားကြီးကြည့်ပြီးတော့ပြောနေလိုက်ကြတာတဲ့ပြောနေတဲ့စကားတွေထဲမှာဝမ်းနေတဲ့အသံတွေပါလာပြန်ပြီ။အော်ငါသားဆန်းနှစ်နှစ်တိုင်တိုင်တော့လဲမှတရားရှာတာသားလူချင်းနဲ့တရားတွေတွေ့ခဲ့ပြီပေါ့ဝမ်းသာလိုက်တာသားရဲ့ ငါသားကြီးကတော့တော်လည်းမတရားရှာလို့တရားတွေ့လို့ပြန်လာပြီအိမ်မှာကြံခဲ့တဲ့အဖေတို့ဘွားကြည့်လိုက်ပြန်တော့ငါသားကြီးအတွက်တော်ရာကြောင်းလေးတစ်ယောက်တော့မှဆောက်လှူနိုင်တဲ့ဘွားကိုမရှိတော့ဘူးအဖေစီမကောင်းလိုက်တာသားရဲ့ငါသားကိုတကယ်ဆိုရင်အဖေတို့ကြောင်းလေးတစ်ယောက်တော့ဆောက်ပေးနိုင်ရမှာပေါ့တဲ့ ပရိသတ်ရဲ့ဆန်းနှစ်ခွဲသွားလို့ပြစ်ထားခဲ့တာဒီအဖေနှလုံးသားမှာအပြစ်တစ်ခုမှမပါဘူးတဲ့။သားရဲ့အကျိုးကိုပဲကြည့်ပြီးတော့ငုံနေပြန်ပြီ။ဒီတော့သားလေးကအမေနဲ့အဖေရဲ့လက်မောင်းလေးတွေဆုပ်ကိုင်းခဲခဲခဲတိတ်ကြပါတော့လား။ဟိုတစ်ပင်လေးအောက်သွားရရအောင်ဆိုပြီးတော့တစ်ပင်လေးတစ်ပင်အောက်ကခုံနှံလေးရဲ့အပေါ်မှာအဖေကဘေဘက်ကအဖေကညာဘက်ကထိုင်အမေကဘေဘက်ကထိုင် သားရလေးကအလေကထိုင်အာရပါရနဲ့စကားတွေဖောင်ပွဲပြောပြီးတဲ့အချိန်အမေတို့အဖေတို့ဘာအားငယ်စရာလိုတော့တယ်လေဟောရင်လောကကြီးထဲမှာရှိလာတဲ့သာမိသာပါးတွေပြန်ဆုံရပြီဒီကနေ့ဒီအချိန်ဒီအကြီးတန်းတဲ့ဘဝတွေကုန်ဆုံးလို့သွားကြပြီလို့အောင်မေးလိုက်ပါတော့ဒီမှလေးကြည့်ကြစမ်းပါဦးအမေတို့အဖေတို့တွေ့ရင်တိုက်ချင်လို့ သာတော်ကြည့်တမျိုးလုံးပတ်ပြီးတော့ရာဟုဆွမ်းနေအလူခန်းလာတယ်လို့မိဘတပါးကိုရာဟုဆွမ်းနေတက်ပြပြီးတော့အာရပါရနဲ့ပြုံးပြောကဲပြပြအမေသောက်ဖို့အမေခွက်လေးပြီးအဖေသောက်ဖို့အဖေခွက်လေးပြီးဆိုပြီးတော့ခွက်ကလေးတွေကိုထည့်ပေးမယ်လို့ယူကင်လိုက်တဲ့အခါလွန်ခဲ့တဲ့ဆန်းနှစ်ကျော်ကာလတုန်းကရွှေပကံများနဲ့စာကြဲတဲ့မိဘနှစ်ပါးရဲ့လက်ထက်ကခွက်တယ် ချင်းရော်တဲ့အလေးလေးပေးရပြီးတော့သာမီးရဲ့ရင်ထဲမှာခံစားရပြန်ပြီ။အော်ငါမိုက်ပြစ်သေး။ဆန်းနှစ်တိုင်တိုင်မိဘနှစ်ပါးကိုခွဲခွာပြီးတော့ထားခဲ့တဲ့ငါအပြစ်တွေရွှေပကံများနဲ့စားခဲ့တဲ့ငါမိဘနှစ်ပါးစားနေတဲ့ပကံကချင်းရော်လေးလေးနဲ့တောင်ကန်းကြီးနေပါလား။မျက်ရည်လေးတွေအသာသုံးပြီးမှကဲတော်ပါတော့ဒီခွက်တွေနဲ့တောက်မနေပါနဲ့တော့။ သပိတ်ဖုံးလေးကိုအသာလံရလာတဲ့ရာဟုလေးထိုက်တဲ့ဒီအားလျော်စွာအထက်ပူနေတဲ့ရာဟုလေးနှွေးနှွေးလေးပြောင်းလေအေးလေးနဲ့မုန်ပေးပြီးတဲ့အခါအမေကိုတစ်ချိန်တိုင်အမေသောက်ပြီးတဲ့အခါဖေကိုတစ်ချိန်တိုင်တခါပြန်ပြီးတော့အမေကိုတိုက်နေရာဟုလေးတိုက်ကျွေးလို့နေလာလိုက်တာတစ်ချိန်တစ်ချိန်နဲ့သပိတ်သေးကရာဟုဟာကုန်ပြီးတော့ငါးစောလောက်ကြံတဲ့အချိန်ရောက်မှာ အသာလေးသပိတ်လေးကိုဖုံးခဲ့အဖေနဲ့အမေဒီနေရာမှာပဲစောင့်နေကြသာဟောဒီသပိတ်လေးနဲ့သာဝတိဒေတော်အကြောင်းကိုပြန်မယ်ရေသစင်ပြီးတဲ့အချိန်သာဝတိမြို့မှာနေတဲ့ဇွမ်းနေရအောင်ခံမယ်
นิสวะอัตถะสวะปุพพุเหปุพพุริยาละยินเนอภิเนอเมโกหรินิยามุอตาลาปิรจุยบาอุเมเตกุรณีเจ้าผู้อตาเปญมิบาลปะญิยิมอยู่มะจะมาสู้ยินเนอัตถะจองตุอัตถะสอสอกาฉันนาเดมวะเยสายากุสวนิงาสงโกยีลิเนเจียนปิรออายุสวนอภิเนพุมิรอมูยะชาเดนิเกอฉิงยอกปิ เทนายสัตตนายนิสวนอัตถะสวนกังยะละเลสวนปุพพุลิเนติปิยิมาสร้างนิเดมิบะนะบายะอะถังโกอะเมียนตวาอะเมรวาปิโรโกสวนปุพพุเหปุพพุลิเนเนปิรอปิสุโดจ้วยโลณีไลตางาตายีจ้วยเดซอกาตายีลุลันออราตาจ้วยเดซอนเยโลมิบะตะบาก็เลอายะปายะเนสาซงโลณีไลตา กุรอลีพุ่งไปบ่อย่างอั่วตอกมางาลุษาลีโกมะเนจังอองฉันแก่ได้พี่รอกุรอลีอ่ะเจ้าอย่างมาไอ้นี่งาลุษามวะเยซาลีพุ่งไปพี่รอบ่ปี่ซี้เนี่ยไผ่กูจีเนี่ยเป็นผิดตะนี้ตะนี้ดีโลดีโลเนี่ยเป็นอายุซ้อนนี่จุยนี่ซ้อนนี่จุยเนี่ยจุยลาไล่ตามิบานะบายะตายีนี่ก็ตะพี่ตะพี่เนี่ยဝင်ปาลุโซปีลาวี กุรอลีอะตายีนี่ก็ขั่วเฉาะกะลีโลเป็นตะเพียตะเพียเนี่ยเป็นหลีโลนาบีตะคะตะคะจะเวเนาะอะเยเตซงกันตัวတော့ติงกันนี้ดิยะเดยะเดติงกันนี้ตะเดโกอะเลกะถากะลีเนี่ยปายอะมีโหตะเดปิอะมีโหตะเดทะเมอะฮองนี้โกจองโกอยู่อะเผโหตะเดปิอะเผโหตะเดปะโซนี้โกจองโกอยู่ อภิโรอภิโรวุฒาเรปะโสธรรมินีโกสัจฉุชอพอปี้เดอะคาติขาวยองนี้โซปี้รอกุรอลีกะติงงานอะเพวุสินไลเดอะเฉยวุฒาเรอะวุติงงานโกจีไลเปียนโนเนนวนวนยียีปีปีติติพี่รอจันเนกุรอลีกะดีกุรอลีโกอะเกคันพี่รอจีนิจาอะเชยพะยาอะเชยพะยาดิอะเยนงงาปูยองติงงานนี้เนอะลุงโกจีโนเวก้องละบาเด อาชิมยาเยอตวยอเปญงาตะเกโกจีเนลันซันโลณีแกบาเดอาชิมยาเยอตายีนี่กะเลဝင်ปาโซเปโลณีบาเดอะกุรอกุรอกุรอจีอะอตายีนี่กะเลคันชอกเปญณีโลลาเดโหเซนดาเลโหเซนกะเลนวนยีโลณีเดกุรอเปยเชียเจ้าญาดิโลพิยะดาเลโลกุรอลีนี่กะตะบาบีตะบานามีนี่ก็ မရှိပါဘူးတဲ့ရဟန်းလေးကလည်းသူ့မိဘနှစ်ပါးကိုနေတဲ့အာယုံဆုံးကျွေးရတဲ့အကြောင်းနေဆုံးခံပြီးတော့ကျွေးရတဲ့အကြောင်းကျန္တာလေးမှသူ့ဖုံးမရလို့မဝရေစာစားလာလို့ဒီလိုပိန်လာရတဲ့အကြောင်းမိဘနှစ်ပါးကိုသင်္ကန်းနေဟုတ်ဆင်ပြီးလို့မိဘနှစ်ပါးရဲ့အကြကိုပဲသင်္ကန်းအဖြစ်ဟုတ်ဆင်ရတဲ့အကြောင်းကိုပြောလိုက်တဲ့အခါတကယ်သာသနာမှာတကယ်သိတဲ့ကိုရောဒီကတော့ဝမ်းမြောက်ဝမ်းသာသာတို့
ဟာဒီကိုယ်တော်တော်အောက်တန်းကြတဲ့ကိုယ်တော်ပဲတဲ့လူတကာတကာမလေးဖတ်သာစွာလောင်းလို့လိုက်တယ်ဆွမ်းပြီးသင်္ကန်းတွေကိုလူတွေကိုဒီကိုယ်တော်ပြန်ပြီးတော့ကျွေးနေပြန်ပြီးတော့ဝေယုံပေးနေတယ်ဟာဒီကိုယ်တော်တော်အောက်တန်းကြတာပဲပေါ့လေတပါးနဲ့တပါးတစ်ဆင့်နဲ့တစ်ဆင့်စကားတွေပြောဆိုလာလိုက်တာ เจเจเปียนๆเนี่ยสกาฤติเปียนๆลงละได้เฉยตะนี้ก็อาสามาตางะปริจัตติสงญีนี่ได้อสีเวมาศีลโนเมพะยากะเมญจารอมูบีฉิตตาลาสันฮอริมาเมโหตางาโตรอเปียนๆก็เปาะกุญญาบีเมสีลูตะกาละกะมาฤทัสสันตวาตระเตียะเนหลุนันไล่ได้ท้วนนี่สิงงาญีโกลูฤโกเปียนปี้รอจุยนี่เด လူတွေကိုပြန်ပြီးတော့ဝေယုံပေးနေတယ်လို့ပြောနေကြတယ်သူတို့ပြောတဲ့အတိုင်းသင်ချစ်တာတကယ်ကိုကျူးလွန်မိပါသလားမှန်ပါရှင်ဘုရားရှင်တော်မြတ်ဘုရားမိကြတဲ့အတိုင်းတပည့်တော်ဒီအရှင်ဘုရားရဲ့သာသနာမှာနေရင်ဖြင့်လူတွေကိုသင်္ကန်းနယ်လေးကိုပေးမိပါတယ်ဆွမ်းနယ်လေးပဲလုပ်ကျွေးမိပါတယ်ဒီတော့အာလုံးသံဃာတွေအာယုံစပြီးတော့ ဒီကိုယ်တော်တော်မြတ်စွာဘုရားဗာဒံပေးမလဲပေါ့လေစောင့်နာထောင်နေတဲ့အချိန်ရှင်တော်မြတ်ဘုရားကကိုယ်တော်လေးကိုမိငုံထုတ်ပြန်ပြီး
ဒီဘဝဥစ္စာမင်းဘသူတွေကိုလုံကျွေးပြီးတော့ဘသူတွေဝှက်ယုံပေးနေတာလဲဘောနာနေဟောထောလင်းတော့ဘာတော်မူပါတော့မြတ်စွာဘုရားလောကေသောဆန္ဒတွေကာလတော်ကဆက်ရှိကလေးကျွေးဝါချမ်းသာခဲ့တဲ့တပည့်တော်ရဲ့မိဘနှစ်ပါးစီတပည့်တော်တာလနာဘဝင်ပြီးတော့တရားရှာနေတဲ့အချိန်စီစိတ်တွေကောင်းလုံးပြတ်ဆုံးသွားတဲ့အတွက်ကြောင့် နံပေးမှာခွင့်တရားတစ်လုံးကံပြီးတော့တောင်းစားလို့နေရပါတယ်အလိုသာဝတိရေစီရင်နေတဲ့အတွက်ကြောင့်အရှင်ဘုရားဟောကြားတဲ့တရားနာစရာတိုင်းတပည့်တော်သည်တပည့်တော်ရဲ့မိဘနှစ်ပါးကိုနေ့စဉ်နေတဲ့အာယုံစွာနေစွာပြတဲ့အလူခန်းလို့ကြွေးမိပါတယ်ရလာတဲ့သင်္ကန်းနေနေလေဝေယုံလို့ပေးခဲ့မိပါတယ်မြတ်စွာဘုရား ပြောကိုယ်တော်လေးကိုဘာအမိန့်ချမလဲလို့သံဃာတော်ရှင်ပြတ်တွေစုပေါင်းပြီးတော့အာယုံဆိုင်နေတဲ့အချိန်ရှင်တော်မြတ်ဘုရားရဲ့ညာလက်တော်ကိုယ်တော်လေးရဲ့ကျောပေါ်ကိုအသာတင်အာလုံသောသံဃာပရိသတ်တို့ရဲ့အလင်မှာသာဓုသာဓုသာဓုချစ်သာတေရှင်သာဒီငါဘုရားနှုတ်တဲ့ကာလတုန်းကကျင့်စဉ်အတိုင်း တသွေမတိလိုက်နာကျင့်ဆုံးခဲ့တဲ့ငါသားတော်ကြီးပိသပါပေတယ်။ပရိသတ်ရဲ့မြတ်စွာဘုရားကဘာလုပ်ကလေး။သာဓုခေါ်တယ်တဲ့။ဘာကြောင့်သာဓုခေါ်တာလဲ။မိဘနှစ်ပါးကိုလုပ်ကျွေးတဲ့နေရာမှာတဲ့။သေခြင်းသာဒီငါဘုရားနှုတ်တဲ့ကာလတုန်းကကျင့်စရာတိုင်း တသွေးမတိလိုက်နာကျင့်ဆုံးခဲ့တဲ့ငါသားတော်ကြီးပိသပါပေတယ်လို့ရှင်တော်မြတ်ဘုရားကမိန့်ကြားတော်မူလိုက်တဲ့အခါကြံတဲ့ကိုတော်ကြီးပြောစရာစကားကြံသေးရလားအင်းဒီအချိန်ပြောစရာမကြံမိမဲ့တောင်းစရာတရားကတော့ပေါ်လာပြီခုနကပြောနေတဲ့ကိုတော်ကြီးကမြတ်စွာဘုရားနာကတ်လာတယ်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရား ဟောဒီကိုယ်တော်လေးမိဘနှစ်ပါးကိုနေ့စဉ်နေ့တိုင်းလှုပ်ကြွေးနေတာကတော့တပည့်တော်တို့မြင်လဲမြင်ကြရပါတယ်ကြားလဲကြားရရပါတယ်အရှင်ဘုရားသာသနာပြုစဉ်ကာလဘဝသန္တာဖြစ်စည်းစဉ်ကာလတုန်းကမိဘနှစ်ပါးကိုပြုခဲ့တဲ့တောင်းဝတရားတွေမိဘနှစ်ပါးရဲ့ဘောမှာလှုပ်ကြွေးခဲ့တဲ့အကြောင်းတွေပြန်ပြောင်းလို့ဟောကြားတော်မူပါတဲ့ တရားတောင်းတော်မူကြပါတယ်ပရိသတ်ဘာလုပ်လဲအဲ့ဒီကြမှာတရားတောင်းတာပရိသတ်အခုမှတရားကတောင်းယုံရှိသေးတယ်ဘယ်နှစ်နာရီသိုးတော်နေနှစ်နာရီခွဲပဲရှိသေးတယ်သုံးနာရီမကြည့်သေးဘူးဟုတ်လားအဲ့တော့မှယဟန်ကြီးကယဟန်တောင်းမှာမြတ်စွာဘုရားကဒီယဟန်လေးကိုအကြောင်းပြုပြီးတော့ခုနကမိဘနှစ်ပါးကိုကျေးဇူးဆက်ရမယ်အကြောင်းလေး ဘာကိုအခြေခံထားလဲဆိုရင်သူအာလုံးတိတိသာဖြစ်တဲ့သူဝနာတာမဆက်အဲ့ဒီနေရာမှာဟောတာဟုတ်လားအဲ့တော့ပရိသတ်ဘာဆက်ကိုဟောလဲပြန်ဖို့မစင်စားနဲ့သူဝနာတာမဆက်ရောက်ဖို့မရောက်ဘူးဟုတ်လားဟမ်ရောက်ပြီလားအေရာရောအလုံးတော်တို့တရားဓမ္မပေါင်းသူတော်ကောင်းနေဒီနေရာမှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ဟောကြားလိုက်တဲ့သူဝနာတာမဆက်တော်ရဲ့ရှိပိုင်းဤဓမ္မ မိဘနှစ်ပါးရဲ့မျိုးနှင်းခြင်း၅မျိုးကိုကြည်အောင်ပေးဆရာမယ်ဆိုတဲ့အကြောင်းမိဘနှစ်ပါးကိုသဒ္ဓါသီလစာကပညာတရားတွေနှလုံးသားမှာကြည်အောင်ကြိုးစားရမယ်ဆိုတဲ့အကြောင်းဟောဒီကိုကျန်နေတာကြည်အောင်ဆက်ရင်မိဘနှစ်ပါးရဲ့နှုတ်ကိုလည်းခြေဖို့ကိုကြည်အောင်ဆက်ရရောက်တယ်ဆိုတဲ့အကြောင်းရှင်တော်မြတ်ဘုရားကိုယ်တိုင်ကျေးဇူးဆက်တဲ့အကြောင်းကိုဟောကြားပေးတဲ့အချိန် မိဘနှစ်ပါးကိုကျေးဇူးဆက်လိုက်လို့ရလိုက်တဲ့သာသမီတွေရဲ့ကောင်းကျိုးတရားတဲ့ပရိသတ်မကြပါဘူးကလား၅မိနစ်ပါပဲပြီးတော့မှာဟုတ်လားယောမတရံပိတရဝမေသောတာမိနာပောသတိဒေဝနာပိတိကိသံတိမာတာပိတိတရဏရံခြေသာခြေသမီးတို့ ဟောဒီလောကမှာရှိကြတဲ့သာကောင်းရတနာသမီးလေးမှာတို့သည်မိမိရဲ့မိဘနှစ်ပါးကိုပြည့်စည်ဓမ္မနထာနနဲ့သာလှုပ်ကြွေးလိုက်ကြမယ်ဆိုရင်အေးမိဘနှစ်ပါးကိုအဲ့ဒီပြည့်စည်တဲ့ကျေးဇူးဆက်တဲ့သာသမီတရားဓမ္မနဲ့ကျေးဇူးဆက်တဲ့သာသမီတွေကိုဒီဝါနံပြီးမမြင်ရတဲ့နတ်တွေကလည်း
ติเกยสันติเสกุเปยะลีกุอีเตตะมีบานะบาหลุจุยเดตาตะมีโกนัตติกะบาหลุเปยะเนเสกุเปยเดโตนะตามะสัมมาโตนะตามะนี่ญาสิทธิ์เต็นเนาะบดุริเสกุเปยเนนัตติกะเสกุเปยดาหอล่ะทีละอาลุงโดดะกะระมาปองตุรากองนี่ทีเตียนาบีเดเฉยมายูยูลีเปติงงังกะยูจิ มีบะนับบ้าโกหลุจ้วยได้ตาตมีหามีบะอั่วล่ะกู้อั่วล่ะกู้อั่วเป้ฮ้อนี่เดิมมาปัญญาชาณีญาณะญิงเงญญมังเงรีนี่ปาเรสีวาชาณีญาณะญิงเงญญมังเงรีปาเรยาดูตัจเจญาณะญิงเงญญมังเงรีปาเรกุนไดจีรีตัจจีรีตีเจญาณะตะกาจีรีตะกามาจีรีปาเรโพกงงเปียวเมณะลุงตงลงปอกฉินญาณะหลูรีแลปาอู้มาฮ้อเดมบ่ล่ะ ปะทุสีมาต้อมมณีเนี่ยเบ็ดน่ะมาเต็มมณีเนี่ยไอ้กองอยู่นี่ตะเกลูจีนเลยส่วนเองอู้น่ะอสิทธิ์ဖြစ်တယ်เจซูอสิทธิ์ဆုံးมิบะนบ้าโกดาหลุจุยพยาเป้ทาบีดาဟုတ်တယ်မဟုတ်လားมิบะนบ้าโกดาตะเกลပြည့်စည်ဓမ္မမထာနာနဲ့ဆัจ္จမေဆိုရင်မမြင်နိုင်တဲ့အိမ်ဆောင်နဲ့ဒီကိုဆောင်နဲ့ဒီသာသနာဆောင်နဲ့ဒီကိုကြီးကျော်မန်းလေးလေးမကြအကုန်လုံးက ဒီသာသမီတွေကိုစောင်းရှောင်းရတယ်လှုပ်ကြွေးရတယ်ဟိုကုံကုံပြောမယ်သူတို့ကတော့ပြန်ပြီးတော့ဥချရတယ်ဟုတ်လားခုတော့အိမ်ဦးနဲ့ဖြစ်တဲ့မိဘနှစ်ပါးကျတော့ကြွေးပေါ်မရမဲနဲ့ဟိုမစားနိုင်တဲ့မှန်းနေလေးပဲကြောက်ဖို့အပြတ်မခံဘူးပြင်းပြင်းတင်လှုပ်နေတာဟုတ်လားအဲ့ဒီကြောက်ဖို့အမေကြော်ကြွေးတယ်အမေသမီးတက်တက်ကောင်းကောင်းမစားရဘူးလားယိုးယိုးလေးကိုအထမ်းလုပ်နေတာဟုတ်တယ်မဟုတ်လား ถ้าลำบัดเด็กก้องอยู่ขอให้โลกมามีบะนบ้าโหลุจ้วยเดตาตะมีดิสามีเวออองเงินละออมเมสีวายะตัจฉันละตัดเมยาดูตัจฉันละตัดเมบามะยะเรยาไม่ชินเนอะอะก้องซุงยะเรยาเบ้หอล่ะอมีตาเพียงนี้โปรโมชั่นโลจินนี่พี่เมตตาปู่ไปบะซุโกอเมเนโกอเมชินมาเบ้ทะเมนนี้โกตั่นๆนี่ก้องๆนี่แท้จุ้ยพี่สู้ต้องซะมาอะก้องซุงเมหอดะมะล่ะ เทวานามีณัตถิราแลติเกสันติเผยมยออกเทกุยเวทัปปาเวอิเทกุเรโซยายอกาเปี่ยวออกกุดาหมอกุดาอะกุซินเยยอกาดิมะส่งมุดาอ่องมะลีณัตถิกากุเปไล่เมอะมีเนเผยดาลุจุยหอดาอิเทวานะปะตะสันติปิสสะตะเกปะโมตะติอิดาหอริปิสุปันโลกาลุกวะมานีนีเดอะเฉยมาเนเว ปันติโตจ้องโจติญญ์ปัญญาရှင်ဖြစ်တဲ့သူတော်စင်တွေကပသန္တန်ဒီလိမ္မာလိုက်တဲ့သားလေးတွေသမီးလေးတွေတော်လိုက်တဲ့သားလေးတွေသမီးလိုက်တွေကျမ်းမာကြပါစေချမ်းသာကြပါစေအထက်တန်းကြတဲ့ဘဝကိုရကြပါစေလို့ပညာရှိတွေကလည်းချီးမွမ်းကြပါတယ်တဲ့ပြည့်စုံပညာရှိတွေက လူမိုက်တဲ့ချင်းမွမ်းတာမလို့ရင်လည်းပညာရှိချင်းမွမ်းတာတယောက်ရရင်တော်ပြီဟုတ်လားလူမိုက်တရားချင်းမွမ်းတာမပြောနဲ့သူတော်ကောင်းတယောက်ချင်းမွမ်းရင်ပြောစရာမကောင်းဘူးလားအခုဒီကိုယ်တော်လေးတန်ခပရိသတ်အလယ်မှာမြတ်စွာဘုရားကကြောတော်ကိုလက်တော်လေးပုတ်ပြီးတော့တာတုအခေါ်ခံရတာဘယ်တော့အားကြောက်ကောင်းလဲဟုတ်တယ်မဟုတ်လားဟောဒီဘဝကပိဿာတမဇောလောကနောက်ဘဝရောက်ပြန်တော့နေပင် ပမောတတိနတ်ပြေချောင်းရွာဇမမကျွင်းခပင်းတော်တော်လုံးစုံသောကောင်းမြတ်တော်သူဂတိဘုံဘဝသောဝမ်းမြောက်ဝမ်းသာဖြစ်ရပါပေ၏ဟောတင်းသွားရင်လည်းပဲတဲ့နတ်ပြေဇမပြေဆုမတောင်းနဲ့ရောက်ပြီးသားပဲဟုတ်လားလူဖြစ်ဖြစ်မဲ့နတ်ဖြစ်ဖြစ်မဲ့ဇမဖြစ်ဖြစ်မဲ့ငရဲတိရိစ္ဆာန်ပြေတာသူတကင်းဘယ်တော့မှမရောက်နိုင်တော့ပါဘူးတဲ့ဒါကြောင့် အပေပိတ်ခြင်းနဲ့ဆိုရင်လည်းမိဘနှစ်ပါးကိုလှုပ်ကြွေးပါဘဝချမ်းသာကိုလိုချင်တယ်ဆိုရင်လည်းမိဘနှစ်ပါးကိုပဲလှုပ်ကြွေးပါတမန်တော်မှာအစဉ်မြင့်တဲ့ချမ်းသာကိုလိုချင်တယ်ဆိုရင်လည်းမိဘနှစ်ပါးကိုလှုပ်ကြွေးပါဟုတ်တယ်မဟုတ်လားဣဒာပြေသောဘာလောကဤလူဘဝ၌လည်းပဲပါဠိတော်ဘုရားအစရှိသောသူတော်ကောင်းသူမြတ်လောင်းတို့က ကောင်းပါပြီသွားကောင်းပြီသွားတော်ပါပြီသွားလိမ္မာလိုက်တဲ့သာကောင်းလိမ္မာသမီးရဏလေးတွေလို့ပသာသန္တိကောင်းစွာမသွေးချီးမွမ်းကြပါပေကုန်၏ပစ္စာဒီဘဝကသိဆုံးလို့နောက်ဘဝရောက်ကြပြန်တော့လေပမောတတိတပြေချောင်းရွာပြမမကျွင်းခပ်ပြောသောလုံးစုံသောကောင်းမြတ်သောဘုံဘဝပုံဌာနသော
Kao swamadvi yao yabhavi dhodati. Dhidana vadani miyasvabhya tuna tamasya dhidana hojaya songchengana. Do amyo amy abhyen chensha masire khori haneti. Todapati phali todapati phunai. Padithahi kausvamadvi dhigevabhi dhodati. ပရိသတ်တရားဆုံးသွားတော့ကိုရိုလီပြေခင်ရောက်သွားပြီလေဒီခုနကဘဝပါရမီနုခဲ့ပြီမဲ့အခုမြတ်စွာဘုရားရှေ့မှာနာကြရဲ့ရှုပွားလိုက်တာစောစောကပါရမီကုသိုလ်တွေဟာပေါင်းစပ်လိုက်တော့သောတာပန်ရောဖြစ်မသွားဘူးလားခဲ့ပရိသတ်ကိုရိုလီကောင်းကျိုးရသွားသလားဆိုးကျိုးရသွားလားပြီးတော့မိဘနှစ်ပါးကိုလှုပ်ကြွေးတာဟာမိဘနှစ်ပါးချမ်းသာဘူးလားကိုချမ်းသာဘူးလား အကြောင်းရှိသောအကျိုးကိုချမ်းသာတော်မိဘနှစ်ပါးယုံချမ်းသာဘူးလားအဲ့ဒါပဲဒါကြောင့်အာလောကဒုရကရမဘောင်သူတော်ကောင်းတွေကိုဒီကနေ့ဟောကြားလိုက်တဲ့တရားဤကုန်းတက်လို့ရလိုက်ပါပြီเนาะမိဘနှစ်ပါးရဲ့မျှော်လင့်ချက်၅ပါးကိုကြည်အောင်ဆက်နိုင်ပါစေမိဘနှစ်ပါးနှလုံးသားမှာသီလသမာဓိသဒ္ဓါသီလစာကပညာတရားတွေကြည်အောင်ကျေးဇူးဆက်လို့ပေးနိုင်ပါစေ အရှင်သာရိပုတ္တရာဘုရားရှင်တို့ကဲ့သို့ဓမ္မနဲ့ကျေးဇူးဆက်နိုင်ပါစေဒီကိုယ်တော်လေးကဲ့သို့မိဘနှစ်ပါးကိုဆွမ်းခံကြွေးပြီးတော့လုံကျွင်းရင်းနဲ့ကျေးဇူးဆက်နိုင်ကြပါစေကျေးဇူးဆက်နိုင်ကြကုန်သည်ဖြစ်၍ဟောဒီကိုယ်တော်လေးဘဝချမ်းသာသန္တရာချမ်းသာရသွားသလိုပဲအာလောကဒုရကရမဘုံသူတော်ကောင်းတို့လည်းပဲ အသင်္တမြင်တဲ့ဘဝအထက်တောင်ကြတဲ့ဘဝမှာမြင်တဲ့ဘဝလာကြကုန်၍ကောင်းစွာမသွေးဝမ်းမြောက်နိုင်ရပါစေကုန်သတည်းတေတံသုဒ္ဓဗုဒ္ဓေနသုနေတဝါဓမ္မသီသနံ အဘိနန္ဒနာစိတ်တိနာသာဓုသာဓုတိပါသထာသာရဟောတရားလာလာကြပါတယ်များရကရမပေါင်းသူတော်ကောင်းတို့ဒုံမီသိသူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသောတာအပြာပြာကိုပေးစွမ်းတော်မူသောဖရာရှင်ကိုယ်တော်မြတ်ကြီး၏ သန္တိကံအထံတော်မှာဒေတိတံတသိခံကဟောကြားအပ်သောဣမံဓမ္မသေသနံအမွေခံထိုက်တဲ့သာသမီတွင်ဖြစ်ပေါ်ရန်ဤသံဟောကြားအပ်သောအမွေခံထိုက်သူဖြစ်ပါစေအမည်ပေးလိုက်တဲ့ဣတရားသေသနာတော်မြတ်ကိုသူနိဒံဝါကောင်းစွာယုတိအချိန်ပြီးပြီးတော့နာကြားကြည်ကြကုန်သည်ဖြစ်၍ အဘိနန္ဒနာစေတနာအလုံးနှစ်သက်ရှင်လံဝမ်းမြောက်ဝမ်းသာပီတိချာကြကုန်လျက်အဘိနန္ဒနာစေတနာဟောဒီကိုယ်တော်ကြီးကြောင်းသလိုလိုနောက်သလိုလိုနဲ့အောင်မလေးတရားကိုတကယ်သုံးနာရီမိပါးကြီးတော်ဟောလိုက်တဲ့တော့ကာလမိခင်မမိမဲ့အင်းမြန်နောက်ကြရင်တော့ကိုယ်တော်ကြီးအင်းရောက်ရင်မေတ္တာပို့လိုက်အောင်မယ်ရင်လို့ စေတ္တမတရားတကယ်ရှိသွားလို့ကြိတ်ခဲလို့များအပွားစီဖြစ်နေမယ်ဆိုရင်ပရိသတ်အဖြစ်တော်တင်တာကိုတော့ပုထုဇဉ်သဘာဝမှုပါမှမပြောလိုပါဘူးပြန်ပြီးတော့လဲစဉ်းစားကြည့်ပါဦးဟောဒီကိုယ်တော်ကိုနဲ့သားတွေကသင်္ကန်းဝတ်လာတာလူယိုကြီးမှဖျားဆူရစေအဖြစ်ပါ ကျုပ်အတွက်သာသမီနဲ့မရှိပါဘူးမြေလည်းမရှိပါဘူးခမရတို့သာသမီတွေနဲ့မိဘတွေကြားမှာကြီးရာပြေချောင်းကုသိုလ်ကောင်းတွေတို့ပါအောင်တမေအပင်မှန်ခံပြီးတော့ဒေသန်တစ်ချုပ်ကျုံနဲ့ဟောရပါပါဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ကြီးကြီးနဲ့နဲ့ကြီးကြီးလင်းလင်းဝမ်းမြောက်ဝမ်းသာပီတိတွေဖြာကြကုန်လျက် သာဓုသာဓုတိသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လုံးတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်သံကို
บาตะถาตรงเย็นตรงว่านุญญะหาอยู่ก้าวสวามะสวยจุเยไลจาลีกงยาตะจีเอสีเดมาละ